ပြန်ထားလဲဆိုရင်ကျွန်တော်တို့နားလည်ဖို့က harpazo ပြောကြည့်အောင် harpazo ဆိုတဲ့ Greek စကား ancient Greek စကားလုံးကနေကျွန်တော်တို့ကဆင်းသက်လာတဲ့စကားဖြစ်တယ်အတိတ်ပဲကပါလဲဆိုတော့ to snatch away ဆိုတာရုတ်တရက်ဖမ်းပြီးတော့ဖယ်လိုက်တာ to see ဆိုတာရုတ်တရက်ဖမ်းလိုက်တာဆိုတော့ဥပမာပေးမယ်ဆိုတော့သင်နဲ့เนาะကလေးတစ်ယောက်က platform ပေါ်မှာလမ်းလျှောက်သွားတယ်ဆိုပါစို့အဲ့ဒီအချိန်မှာကလေးကရုတ်တရက်လမ်းမကိုပြေးတယ်เนาะဆိုတော့ကလေးတွေလမ်းမကိုပြေးတဲ့အချိန်မှာကားတစ်ဖက်ကနေအရှိန်နဲ့လာတယ်ဆိုပါစို့အဲ့လိုလာလဲလာရောသင်ပါလို့မလဲအဲ့ကလေးကိုဂုတ်ကပဲဖြစ်ဖြစ်เนาะသပင်ကပဲဖြစ်ဖြစ်မှီရနေလှမ်းဆွဲပြီးတော့ဖယ်လိုက်တယ်ကားလမ်းကနေရုတ်တရက်ဖယ်လိုက်တယ်တနည်းအားဖြင့်အန်ဒီရဲ့ရောက်မဲ့အချိန်ကနေဖယ်လိုက်တယ်အဲ့ဒီစကလုံးကိုသုံးထားတာ harpazo မြန်မာကျမ်းစာမှာတော့ခြီဆောင်ခြင်းလို့ဆရာယူသက်တန်ဘာသာပြန်ထားတယ်ခြီဆောင်ခြင်းဆိုတော့ခြီပလိုက်တာเนาะဖယ်လိုက်တာအန်ဒီရဲ့ရှိတဲ့နေရာကနေဖယ်ပေးခြင်းကိုပုံဆောင်တယ်ဒါဆိုရင်အဲ့ဒီ rapture ကဘာကိုပုံဆောင်လဲဆိုတော့ဘေးဒဏ်ကြီးကာလဖြစ်မဲ့အချိန်အန်ဒီရဲ့ရှိတော့မဲ့အချိန်ကနေဖခင်ကကျွန်တော်တို့အားလုံးကိုခြီဆောင်ပေးမှာဖယ်ပေးမှာဒါကိုနားလဲစေချင်တယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ခံယူတာကတော့ကျွန်တော်တို့ယုံကြည်သူအဲ့ဘေးဒဏ်ကြီးကာလတစ်ခုလုံးကိုဖျက်ဆီးရမယ်လို့တော့မထင်ဘူး။ဘာကြောင့်လဲဆိုတော့သူတို့သမီးကိုဖခင်ကလေလူပေါင်းမြောက်များစွာတိမ်မဲ့အချိန်နော်စစ်မက်ဘေးတွေဖြစ်တဲ့ဟာအားလုံးကိုကြုံခိုင်းမယ်ဆိုတာတော့လုံးဝမဖြစ်နိုင်။ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဘယ်အချိန်မှာဖြစ်နိုင်တယ်လဲဆိုတာနော်ကျွန်တော်တို့ဘေးဒဏ်ကြီးကာလအစမှာလားဘေးဒဏ်ကြီးကာလအလယ်မှာလား